အားလုံးပဲမင်္ဂလာပါဗျကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ YouTube ကိုအသုံးပြုတဲ့အခါမှာကျွန်တော်တို့ရဲ့ mobile data နဲ့အသုံးပြုနေတယ်ဆိုရင် mobile data ကိုချွတ်တာဆိုတော့တက်တာအောင်အသုံးပြုတဲ့နည်းလမ်းလေးပဲဖြစ်ပါတယ်ဗျာနော်ဒီနည်းလမ်းလေးကတော်တော်လေးကိုအဆင်ပြေပါတယ်ဗျကျွန်တော်တို့ရဲ့ mobile data ကိုတော်တော်လေးကိုချွတ်တာစင်မှာပဲဖြစ်ပါတယ်ကျွန်တော်တို့ကလည်းWi-Fi နဲ့သုံးနေပြီဆိုရင်တော့အကြောင်းမဟုတ်ဘူးဗျာ mobile data နဲ့သုံးနေတယ်ဆိုရင်တော့ကျွန်တော်တို့ကကိုယ့်ရဲ့ဒီ mobile data လေးကိုချွတ်တာသုံးနေဆိုရင်ဗျာတော်တော်လေးကိုအဆင်ပြေတော့မှာပဲဖြစ်ပါတယ်ဗျမိတ်ဆွေက YouTube ကိုအမြဲတမ်းအသုံးပြုနေတဲ့သူတယောက်ဆိုရင်ကိုယ့်ရဲ့ mobile data ကိုရှုတာအောင်အသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်ဒီနေ့မိတ်ဆွေအကျိုးရှိဖို့အတွက်ကျွန်တော်တင်ဆက်ပေးမှာပဲဖြစ်ပါတယ်ဗျဟုတ်ကဲ့ဒါဆိုရင်စားလိုက်ကြပါဗျကျွန်တော်တို့ကဒီ setting လေးကိုအသုံးပြုမိဆိုရင်ဗျ YouTube လေးကိုတစ်ချက်အရင်ဝင်လိုက်ပါဗျနော် YouTube လေးကိုတစ်ချက်ရင်ဝင်လိုက်အဲ့ဒီမှာကျွန်တော်တို့ကဒီ YouTube လေးကိုအရင်ဝင်လိုက်ပါကျွန်တော်ဝင်လိုက်ပါပြီ YouTube လေးကိုကျွန်တော်ကဒီ YouTube ထဲမှာရှိတဲ့ setting လေးတွေကိုကျွန်တော်အရင်ဝင်ပါမယ်နော်ကျွန်တော်ရဲ့ဒီမှာ setting ကအောက်ဆုံးကိုရောက်နေတယ်ဗျဒီမှာဒါလေးထည့်ဖို့တစ်ချက်ကျွန်တော်ဝင်လိုက်မယ်ကျွန်တော်ရဲ့ဒီ YouTube setting လေးကိုကျွန်တော်ဝင်လိုက်ပါပြီဝင်လိုက်ပြီဆိုရင်ကျွန်တော်တို့က YouTube setting ထဲမှာဒီ data saving ဆိုတာရှိတယ်ဗျာနော်တကယ်ချင်းဒီမှာဒါလေးကိုတစ်ချက်ဝင်လိုက်ပါအဲ့မှာ data saving mode ဆိုတာရှိတယ်ဗျာဒီမှာနော်ဒီမှာ data saving mode ဒါလေးကိုကြာဒီကောင်ကတော်တော်လေးကိုဒီကောင်အဆင်ပြေတယ်ဗျာတောင်းရလဲဒီကောင်လေးကိုတကယ်ချင်းကအဲ့မှာအန်ထားလိုက်မယ်ဆိုရင်ဗျာတကယ်ချင်းက YouTube ကို mobile data ဖွင့်ပြီးအသုံးပြုတဲ့အခါမှာသူက automatically သူက mobile data ကိုသူကထင်ပေးတော့မှာပဲဖြစ်ပါတယ်အဲ့လိုမျိုးပါနော်ဒီကောင်လေးကိုဖွင့်ပြီးသုံးမယ်ဆိုရင်လည်းမိုက်ဆွေရဲ့ data ကိုတော်လေးကိုရှုတာတော့မှာပဲဖြစ်ပါတယ်ဗျာဒါလေးကတစ်ချက်ပြီးတော့နောက်တစ်ခုကျန်သေးတယ်ဗျာနော်ဒီမှာသူကvideo quality preference ဆိုရှိရဲ့အဲ့မှာဒီကောင်လေးကိုတခါလေးသူကဒီထဲမှာဒီသူရဲ့ video ရဲ့ quality ကတော့နည်းနည်းလေးဟိုကအရေးသေးကတော့နည်းနည်းလေးဟိုက resolution ကတော့နေတော့မှာပေါ့နော်ဒါပေမဲ့မိတ်ဆွေရဲ့ data ကိုတော့တော်တော်လေးကိုရှုတာတော့မှာဖြစ်ပါတယ်ဗျာဒီထဲကိုဝင်ကြည့်လိုက်မယ်ဆိုရင်လည်းကျွန်တော်ကဒီ data saver ဆိုတာ low picture quality တခါလေးဟို automatically ပေါ့နော်မိတ်ဆွေကဒီ mobile data ဖွင့်ပြီးအသုံးပြုတဲ့အခါမှာဆိုရင်တော်လေးကို mobile data ကိုရှုတာတော့မှာဖြစ်ပါတယ်ဗျာဒါဒီအထက်မှာတခါလေးဟိုဖြစ်ပြီးတော့ဖြစ်နေပြီဒါဆိုရင်ကျွန်တော်ဒီထဲကထွက်လိုက်ပါမယ်နော်ဟုတ်ကဲ့အားလုံးအဆင်ပြေမယ်လို့ထင်ပါတယ်ဗျာတကယ်ချင်း